အားလုံးပဲမင်္ဂလာပါဒီနေ့မှာတော့ညီနောင်သုံးဖော်ရဲ့အပြစ်ရသည့်ကိစ္စနဲ့ပတ်သက်ပြီးပြည်သူတွေထင်တဲ့အတိုင်းမဟုတ်တဲ့အကြောင်းတင်ပြလာတဲ့ရုပ်တံကိုတင်ဆက်ပေးချင်ပါတယ်။ရှမ်းမြောက်ပိုင်းမှာစစ်ပွဲပေါ်ဆောင်နေတဲ့ညီနောင်သုံးဖော်ဟာစစ်ကောင်စီနဲ့ငြင်းချမ်းရေးရယူလိုက်သည့်အတွက်ပြည်သူတွေအနေနဲ့စိတ်တက်ကြဖို့မလိုကြောင်းစစ်ပွဲတစ်ပွဲရဲ့နေရာမှာအတိုင်းအတက်တွေထိခိုက်ကြဆုံးမှုအခြေအနေတွေရှိသည့်အတွက်ရန်နာသိရင်ရန်နာမှာဖြစ်ပြီးယခုလိုရန်နာလိုက်တဲ့အတွက်ကြောင့်တစ်ဖက်မှာလည်းအဆိုပါဒေတာကပြည်သူတွေအတွက်စစ်ပေးအန္တရာယ်ကျရောက်မှုလျော့နေသွားပြီဖြစ်ကြောင်းတို့ပေမဲ့ညီနောင်သုံးဖုံမှာတိုးဝက်နဲ့နေတဲ့စစ်ပြူဟာတွေရှိသည့်အတွက်တနည်းမဟုတ်တနည်းနည်းနဲ့စစ်တပ်ပြိုလဲဖို့အကူအညီရစေမှာဖြစ်ကြောင်းဗိုလ်ကြီးနေမျိုးစင်ဘက်ကပြောပြလာသည်မူအဆုံးထိနားဆင်ပေးကြဖို့တောင်းဆိုလိုက်ပါရခင်ဗျအလုံးကပဲအေးလုံးပါတယ်စနစ်စသုံးဒီလိုလောက်ပဲရှိမယ်ဒီမှာအရင်အေးပါတော့ကျွန်တော်ခီးတွေထိုက်သွားနေပါတယ်မနေ့တုန်းကဆိုရင်ကျွန်တော်တို့ဒီနေ့မြို့သားကာကွယ်တပ်ဖွဲ့ကနေဗန်းစီထိန်းသိမ်းထားတဲ့ဒေသရွယ်ဘုံဘူးခိုင်တမ်းမိုးကိုကျွန်တော်나이တော်ကြအောင်တော့တွေ့ဆုံခဲ့ပါတယ်တွေ့ဆုံပြီးတော့သူ့ရဲ့လက်ရှိဖက်ရှင်အာဏာရှင်စနစ်အပေါ်မှာသိမြင်နားလည်လာတဲ့အသည့်ပေါ့ပြီးတော့သူသူ့ရဲ့ခုမှသူဦးတဲ့လွတ်လပ်တဲ့ဘဝပေါ့နော်သူကျင်းချနေပြီမဲ့သူစိတ်ကလွတ်လပ်ပြီးတော့အတွေ့အအမြင်တစ်တည်းခံရတဲ့တစ်တည်းသူရရှိလာတယ်ဆိုတဲ့အကြောင်းနောက်ဆုံးဒီအနာရှင်စနစ်လက်ပါစီခိုင်းပတ်တွေဖြစ်စစ်သားတွေသူတို့ဖြင့်လေတက်ကပိုင်လော့တွေဆက်လက်လှုပ်ဆောင်နေမယ်ဆိုရင်တိုင်းပြည်သားပြတ်သွားမယ်တဲ့မင်းအွန်လိုင်းရီမန်းနေတယ်ဆိုတော့ရွေချက်တွေအောင်မြင်လာဖို့မရှိဘူးဆိုတဲ့အကြောင်းစတာတည်းပေါ့နော်ကျွန်တော်တို့အများကြီးစကားတွေပြောဖြစ်ပါတယ်ဒီလည်းပဲနောက်နောက်ရတယ်ပေါ့နော်နောက်နောက်ရတယ်ပေါ့ကျွန်တော်လိုစီနီယာတယောက်ကလာပြီးတော့အားပေးတာကိုလည်းသူအရင်ဝန်တာတယ်ပေါ့နော်ပြောတယ်ပေါ့သိမြင်လာပါထင်ဟပ်ပါတယ်ဆိုတော့ပြီးတော့သူတွေမကပါဘူးကျွန်တော်တို့နန်စီဒီယန်ဆီမအချို့ကိုလည်းပဲရွက်ချက်ရအိုင်းစီကခိတထိန်းသိမ်းထားတဲ့နန်းစီတရံပေါ့သူတို့မျိုးသားတွေကစစ်သားတွေအများရှိတွေဖြစ်ပါတယ်စပူမိမတွေပေါ့သူတို့တွေကိုလည်းတော်ရောက်အားပေးခဲ့ပါတယ်မပြောပြောအချိန်နဲ့ချိန်ထားရပေါ့နော်အဲသူတို့လည်းမဆိုင်ပါဘူးရဲ့မဆိုင်ဘူးဆိုပေမဲ့လို့ခင်ဗျားတို့ကဆီမတို့ကမိမိခင်မိုးနေရှိကိုပြန်ပို့လိုက်တဲ့ခါကျရင်မင်းအွန်လိုင်းကအခုဆိုရင်ပြူစောတီးတွေဆိုပြီးတော့မဖြစ်မနေမဖွဲ့မနေရပြည်သူစစ်ဆိုပြီးတော့တနေ့ကလုံးအတင်းအကျပ်ဖွဲ့ခိုင်းနေတဲ့အချိန်ဖြစ်တော့ခင်ဗျားတို့လည်းကိုယ်ခင်မိုးရှိကိုပြန်ဖွဲ့လိုက်လို့ရောက်ရင်တနေ့အတင်းတိုင်ခိုင်းပြည်သူပြန်တက်ခိုင်းပါလို့ကျွန်တော်တို့ပြည်သူကိုတတ်ဖို့ခင်ဗျားတို့ကကြောက်ကြောက်လန့်လန့်နဲ့တာဝန်ဆက်ယူရမှာပဲစစ်သားရဲ့မိမဖြစ်နေတာကိုဒီတော့ပြည်သူကိုတတ်ဖို့အတွင်းတာဝန်ပေးခံရတယ်ငင်းနိုင်ပြီပြည်သူကိုပြန်တတ်ဖို့တနက်ကင်မယ်တနက်ကင်ဖို့ဆုံးဖြတ်ထားနိုင်ွယ်ရှိတဲ့နန်းစီဒီယံမှုလို့ကျွန်တော်တို့ကခိတထိန်းသိမ်းထားတာဖြစ်နိုင်ပါတယ်ဒါပေမဲ့တချင်ချင်းတွန်လိုင်းပြီးတော့တဲ့ဒီနေ့မှာတော့ကုမ္ပဏီသားစုနဲ့ကိုပြန်ဆောင်ရမှာပါကျွန်တော်အားပေးခဲ့ပါတယ်အဲ့ဒီကစီဒီယံဆီယမ်တယောက်ကတော့ငွေကြီးချက်မှနဲ့ပြောချပါတယ်ပြောက်ကြားကလေးပဲစစ်သားပေါ့နော်ဒါပေမဲ့ဖြစ်ဆန်လို့ခိုင်းတာမလုပ်လို့ဖန်ခံထားပြီးတော့ချုပ်ထဲမှာပါတဲ့ပျောက်ကြားလည်းပဲပေါ့နော်စစ်သားကတော့စစ်သားမရပါပဲတဲ့ပျောက်ကြားလည်းပဲအထက်မိတ်နေဖီဆန်တို့အခုသူနောက်ဆုံးဆက်သူတို့သိရတယ်နဲ့တူပါတယ်ဘလို့တိလည်းတော့မတိဘူးပေါ့နော်သူယောက်ကြားလည်းဖန်ခံထားလို့ကြားပါတယ်တဲ့ဆိုတော့အားလုံးဟာဖီဖီပြူလဲပစ္စည်းမင်းအွန်လိုင်းရဲ့မှားရွေးနဲ့ဆောင်ရွက်ချက်တွေကြောင့်နိုင်ငံသားတိုင်းဟာဒုက္ခကြီးကြီးတွေကြုံနေကြရပါတယ်ဒီကြားထဲမှာပဲနောက်ပိုင်းမှာမေးသုံးဖွဲကပြည့်ရလိုက်တယ်ဆိုတဲ့အပေါ်မှာမူတည်ပြီးတော့အချို့သောသူတွေကအားသွားပြီးကတော်လိုင်းကြီးနေထိတန်သွားပြီးဒီလိုပဲအပြည့်ရပြီးတော့ဒီလိုပဲသွားတော့မှာပါစသဖြင့်ပုံဖန်းလာတာပြောဆိုလာတာပြီးရမှာဒီအဲ့ဒီပြောဆိုချက်တွေရွေးချယ်နေလို့ကျွန်တော်သုံးသပ်လို့ရှိပါတယ်။ဒီပိုင်းမှာမင်းခွဲရဲ့စတီကလေးကတုံးလာတဲ့ဘာယူပါ့။အင်းပြပါလား။လောင်ဆောင်မဘာနဲ့တိမ်မွေ့ပြီးပြီးကြည့်လက်ပြောပါလေ။မျောမြင်လဲကြီးတယ်လို့သူတေသသူပြည်သူတွေရဲ့အကျိုးစီးပွားကိုထိခိုက်မှုအနည်းဆုံးနဲ့တို့လိုလားတဲ့ကိုပိုင်လွတ်လပ်ခွင့်တို့ပြည်နယ်ဒီကိုပိုင်အုပ်ချုပ်ခွင့်တွေရရှိလာဖို့အတွက်နော်အလုံးအတွက်ဘုံရီမှန်းချက်ဖြစ်တဲ့ Federal Democracy ပြည်တော်စုစနစ်တိဆောက်နိုင်ရေးအတွက်ဖက်ရှင်အာဏာရှင်စနစ်ဖျော်ဖြေရေးအတွက်ဒီအတွက်ကိုတော့တို့ဆန်းဆန်းတမန်ဆက်လက်ဆောင်ရွက်နေတယ်တော့ကျွန်တော်သိရှိရပါတယ်အဲ့တော့အပြည့်ရက်သွားတော့ဘာဖြစ်တယ်လဲအဲ့ဒီဒေသတွေမှာရှိတဲ့ပြည်သူတွေကိုရဲဆက်ဆက်ဘုံကျဲနေတာတွေကိုတို့ကာကွယ်သွားနိုင်တော့ပြည်သူထိခိုက်မှုနဲ့လာပေါ့ဒါပေမဲ့ကျွန်တော်တို့စစ်တပ်ထဲမှာရှိစဉ်ကပြောလို့စကားရှိပါတယ်ဖက်ထိတ်သွားလို့တဲ့အခါမှာဖက်ထိတ်ဆိုတာလောအားပေးပေါ့အလကားနေဖက်ထိတ်တွေခိုင်းနေဆိုဖက်ထိတ်သွားလို့တဲ့အခါမှာမိပြဖြစ်တဲ့သူကဘာပြောတယ်လဲဆိုတော့ဟေးမင်းတို့တင်းနှန်းသားတို့လူနားရင်နားပေါတူးမနားစင်နဲ့ပေါတူးကတော့နားလို့မရဘူးလူလဲသွားတယ်ပေါ့ပေါတူးတယောက်ပေါတယ်လူညောင်းသွားလားခဏနားပေါတူးကတော့တယောက်ကဆက်ကင်မြေကြီးကိုပေါအောင်အဲ့တော့လူနားရင်နားပေါတူးမနားစင်နဲ့ဆိုတော့စကားအတိုင်းပဲအခုတကြီးမိလေးပြီးချွေချွေပြင်းပြင်းနဲ့တက်ခါတွေတော့ပေါ့ကိုရေးစတိတော်တွေသူတော်ရဲကောင်းသူတော်စင်စိတ်နဲ့သူရဲကောင်းအလုပ်ကိုလုပ်ခဲ့ကြတဲ့ပြည်သူစစ်သားတော်လိုင်းတပ်သားကောင်းတွေခိတနားရင်နားပါဒါပေမဲ့ပေါတူးနားလို့တော့မဖြစ်ဘူးပေါတူးတွေကိုအလျံအစောတလင်လိုအပ်နေတဲ့ဒေသတွေရှိရောက်အောင်ပြပို့ပြီးတော့ဖက်စစ်မိစ္ဆာတွေရဲ့အမြင့်ငုတ်တွေကိုထုတ်ခုတ်ထွင်ရှင်းလင်းဖို့
ဆက်လက်ကြိုးပမ်းကြရမှာဖြစ်ပါတယ်။ဒီကြတာတော့မင်းအောင်လည်းဟာနောက်ပိုင်းမာမီအဖွဲ့ကိုအပြည့်ရဆိုတဲ့စကားနဲ့တန်းပေမဲ့သူ့အောက်ရှေ့ရတပ်ဖွဲ့တွေကြားထဲမှာလည်းသူမထိန်းနိုင်မထိန်းနိုင်ပါပဲ။ဟိုဗိုလ်မှူးချုပ်6ယောက်ကိုဖမ်းဆီးထိန်းသိမ်းပြီးတဲ့နောက်သူတို့ရဲ့ sample ဥပမာကိုကြည့်ပြီးကြံတော့ဗိုလ်ချုပ်တွေလည်းပဲနှာခုံးလှုပ်နေတယ်။ဘာကြောင့်လဲဆိုတော့ရေဘူးပေါတာမလို့ချင်းရေပါတာပဲလိုချင်နေဆိုပြီးစွတ်ခိုင်းတပ်ဖို့တခုပဲတည်တယ်။ဖက်စစ်အာဏာရှင်တွေကြောင့်သူတို့ဟာစုတ်လဲစုစားလဲယူရှေ့မှာတောင်ကုန်းနောက်မှာခုံယုံဒီထက်ပိုဆိုးတာကပြည်သူရဲ့တစားတစားပိုဆိုးလာတဲ့အမုန်းတွေကိုသူတို့ဘလို့နည်းနဲ့မှနှလုံးသားကလက်မခံနိုင်တော့တာဖြစ်ပါတယ်။မြောက်လိုင်းကတော့ဒူဝေတာဘီခံတဲ့ငဖဲတီးစောက်ရက်ဆိုတာတစက်မှမရှိတဲ့တတ်တော်ပါမို့လို့သူကတော့ပြည်သူအမုန်းလဲကြီးဆိုင်မှာမဟုတ်ဘူး။တမိုင်းမှာညီကုန်းဘလို့ချုပ်ချုပ်သူတွတ်မှာမဟုတ်ဘူး။သူဟာမယူရဆန်ယူတက်သွားတဲ့အာဏာရှင်တယောက်ဖြစ်သွားပြီမို့လို့ဖြစ်တယ်။ယူတော်တဲ့အာနာရှင်ဆိုတာသူအာနာထက်ဖို့အာနာခိုင်ဖို့အာနာမြေဖို့လို့လို့ဘာမှသူမစမ်းဘူး။အဲသူတူတူတရကောင်းဖို့ရအောင်ဒူတီတရကောင်းဖို့ရအောင်သူတတ်မှာကျက်လင်ကတာဓမ္မတာဒီလို့ရှာဆူချိုးရတော့မလိုပါပဲ။ဒီမင်းအောင်လိုင်းနဲ့လူတစုကောင်းဖို့အတွက်တက်လုံးမိသားစုတွေအကုန်လုံးသူ့ရဲ့မျိုးဆက်တွေအကုန်လုံးပျက်စီးရတယ်ဆိုရဲအနေထားဟာလူစမ်းတဲ့နှလုံးသားနဲ့စဉ်းစားတတ်တဲ့အုံနောက်ရှိသူများအတွက်ကတော့လက်ခံနိုင်ပွဲရာအကြောင်းမရှိပါဘူး။အဲ့တော့ဘုံမှုချုပ်တွေဘုံချုပ်တွေလေဗယ်လာမှာလဲကုစုဖြုတ်ထုတ်တတ်နောက်ဖြုတ်ထုတ်တတ်လဲဆိုတော့လာအိုပို့လိုက်တဲ့မြတ်တဲ့ဦးသူပြန်ခေါ်ပြီးတော့ထောင်ဆင်းနေချလိုက်တယ်။သူ့မှာဘာမှစီမံချက်မရှိတော့ဘူး။ဒီကောင်ဖမ်းလိုက်အေကောင်ချဖမ်းထောင်ချလိုက်ကွာ။ဟောဒီဖမ်းကွာထောင်ချလိုက်ကွာ။ကျွန်တော်လက်နောက်ဆုံးသိရတဲ့အချိန်ကကစားတာမှုတယောက်ကတက်မှတ်မှုတယောက်ကိုချက်ချင်းအချုပ်ထဲထည့်ခိုင်းတဲ့ဆိုတဲ့ဖြစ်စဉ်မျိုးတိကျွန်တော်ကြားအရင်တော့ကွာအရင်တော့လွန်ခဲ့တဲ့2ခွဲလောက်ကဆိုတော့တက်မှတ်မှုဆိုတာလည်းချက်ချင်းအခုတက်မှတ်မှုဆိုပြီးဗိုလ်ချုပ်ကဘာညာဆိုပြီးမော်ကြွားပြည်သူစော်ကားနေနိုင်မယ်အချိန်မီးသူလည်းစော်တော်ကားရကားနဲ့အချုပ်ခန်းထဲမှာကာယကာယဖြစ်သွားနိုင်တဲ့သဘောရှိတယ်။ဆိုတော့အုပ်မြတ်တဲ့ဦးကိုလာဦးဝါနီပြောဒီစီ38ရှင်မြတ်တဲ့ဦးကိုလာဝါနီပြခေါ်လေတာမတ်နဲ့ထောင်စနေချလိုက်။ဘာလို့လဲ?အရင်မကွန်တိုင်းတိုင်းမှုနဲ့သူနဲ့ဆက်ဆက်နေတဲ့အမှုတွေရှိလို့။ဆိုတော့38ကပုံကိုယ်လေးအခုဆိုရင်အဲထောင်နန်းဆန်ရတာနှစ်ယောက်လောက်နှစ်ယောက်သုံးယောက်ရှိလာပြီပေါ့။ဒါဒီအိဆိုတာဒီစီ38ကအဲ့တော့ဒါဒီ9ကလှမ်းမှုကျွန်တော်တပတ်ဆင်နေ။ကျွန်တော်တစ်ခွဲတစ်ခွဲတစုတစုနဲ့ကျွန်တော်နဲ့ဂရင်ချင်းရင်ကရဲ့သူ့ကိုမျောလင့်ခဲ့ပါသေးတယ်ပြည်သူ့ဘက်ကိုဗပြောင်းပြီးကူးပြောင်းလာလိမ့်မလားလို့မျောလင့်ခဲ့ပါသေးတယ်။ဒါပေမဲ့ဒီကောင်တမိုင်းစုနဲ့သွားပြီ။သူလည်းပဲလာဟုတ်တမ်းမတ်ယာယီပို့လွတ်ခံပေးမယ်ဘယ်ချိန်ပြန်ခေါ်ထောင်နဲ့ထဲမယ်တော့မသိဘူးဆိုတော့မြောက်လည်းဟာယူတွတ်တဲ့လောရက်တွေနဲ့ဗယံမတာစီမံခံခွင့်မှုတွေကိုပြုလုပ်ပြီးတော့ပေါ်ကောင်ဘုံချုပ်ဖြုတ်လိုက်လွန်တင်လိုက်ဘုံချုပ်ပြလိုက်ဒီကောင်ဖြုတ်လိုက်ထောင်ချလိုက်စသဖြင့်လက်တန်းထိုးနော်ယူချီပါစီမံခံခွင့်မှုတွေအောက်မှာအောက်ချီကဖြစ်တည်ဒီကတော့တယောက်ပြီးတယောက်ပြီးတတပီးတတကြဆိုး you have black လက်နဲ့တီချတက်မလိုက်စွန့်ခွာထွက်ပြေးအခုဆိုရင် G16 G1 ကအစသူ့တက်ကိုခေါ်ပြီးတောကိုထွက်ရှောင်းဖက်စစ်အာဏာရှင်တွေကိုပြန်လည်ပုံကံဖို့တိခြုံရွက်နေတာဒီတွေ့ရှိလာတယ်ပုံကံမှုတွေစတင်ဖြစ်ပေါ်လာဖြစ်တယ်အဲ့တော့ဒီကြားထဲမှာပဲကျွန်တော်ထပ်ပြီးတော့လီလီစာစာအတီးပေးချင်တာကပြီးခဲ့တဲ့ရက်ပိုင်းကသတင်းမီဒီယာတွေမှာပါလာတဲ့ဟိုပန်မြို့တို့နော်ဟိုပန်မြို့နဲ့ပတ်သက်ပြီးတော့ဗောနော်သတင်းမီဒီယာမှာတင်လာတဲ့အချက်ကိုကျွန်တော်ပြန်ကြားသိရတာဗောနော်ဘဝခေါင်းဆောင်တွေနဲ့နီးစပ်တဲ့လူတွေရှိရနေကျွန်တော်ကိုပြန်လှမ်းပြောပေးတာကတော့သတင်းမီဒီယာမှာဖော်ပြသလိုဗောမာမိတ်၃ဘွဲကတိမ့်မိုက်ပြီးတော့ဝတ်တဖွဲ့ကိုလွှဲပြောင်းပေးလိုက်တာမျိုးမဟုတ်ဘူးတဲ့။ဒါဟာတိုင်းသားတော်လိုင်းတဖွဲ့ချင်းချင်းကြားထဲမှာပါပါလေးနဲ့တတ်ရှူသွေးခွဲတဲ့သဘောတက်ရောက်နေတယ်လို့သူတို့ဘက်ကယူဆပါတယ်။အဲ့တတင်မမှန်ဘူးလို့သိရပါတယ်။အလိုလိုမျိုးဒီမျိုးတမျိုးတိတ်ဝတ်တဖွဲ့ပြီးမဟုတ်ဘူးဝါရဲ့ငကိုရှိတဲ့သူတို့ရဲ့ဒီအုပ်ချုပ်မှုနေမြေမှာရှိတဲ့မျိုးတွေပဲဖြစ်တယ်လို့ကျွန်တော်ကြားသိရပါတယ်။အဲ့တော့သတင်းမီဒီယာကတက်လာတိုင်းတိုင်းသားတော်လိုင်းတဖွဲ့ချင်းချင်းကြားထဲမှာသွေးခွဲစီတဲ့ထင်းအောင်မြင်အောင်မှားယွင်းမှုဖြစ်ပေါ်စီတဲ့အချက်လက်တွေကိုအထူးသတိထားပြီးဖတ်ရှုသူပြည်သူများကစင်စားဖို့ဆက်ဆက်ဖို့တွေးခေါ်ဖို့လိုပါတယ်။စင်ပေါ်ကထွက်ပေါ်လာတဲ့သတင်းမီဒီယာတခုရဲ့နောက်ဆက်တွဲကြရက်တွေကိုလည်းကြိုတင်တွက်ဆနိုင်စွမ်းရှိဖို့လိုပါတယ်။ကျွန်တော်တို့အားလုံးဟာသိထက်တန်ယုံမှုအနည်းဆုံးနဲ့နော်မတက်တာလို့သာတပ်စခန်းတွေကိုပြစ်ခတ်တိုက်ခိုက်တပ်ဖြတ်သိမ်းပိုက်ရတယ်။တကယ်တကယ်ကကျွန်တော်တို့အားလုံးကျွန်တော်တို့အခုတွေ့ရှိရတဲ့တိုင်းသားတော်လိုင်းတက်ခွက်ခေါင်းဆောင်အားလုံးတိုင်းသားမှ PDF တွေရောဒီဒေတာက KNDF ကြီးအကုန်လုံးတိုင်းမှုတွေပြွာမှုတွေလူငယ်တွေအကုန်လုံးကျွန်တော်မေးကြည့်ကြရသူတို့ကလူသားတဲ့အလုပ်ကိုနိုင်ငံသားချင်းတားတဲ့အလုပ်ကိုသူတို့မလုပ်ချင်ဘူး။မတက်ချင်ဘူး။ဖြစ်နိုင်ရင်အခုပြည်သူတွေကန်းလှင်လမ်းဖွင့်ပေးထားတဲ့ဘက်ကိုပူပေါင်းကူပြောင်းလာခဲ့မှာကျွန်တော်တို့တွေကြိုးစုပေးနေမယ်ကျွန်တော်တို့ဒီလိုမျိုးနှိမ်နှင်းပြီးတော့ရဲဆက်ဆက်ကြီးဒီလိုမျိုးအားတော့တွေ့ပါလိမ့်မယ်ဖဲခုံမှာကျွန်တော်တနေ့ကရောက်ခဲ့တဲ့ဖဲခုံမှာဆုလိုက်ပြုံလိုက်ရမ်းမချဘူးခံချတော့တွန်လိုင်းမှာတွန်လိုင်းပြည်သားတွေမှာအင်အားပူပူများလာတယ်ဒီဘာကြောင့်လဲဆိုတော့လူနားပဲမယ်ပေါတူးမှမနားပဲပေါတူးမနားတော့အင်အားတွေကပူပူများလာတယ်ဖက်စစ်အကြမ်းဖက်လက်ပါစီတွေမှာအင်အားတွေပူပူနည်းလာတယ်ရဲလာပြီးတို့ဟာဟိုယူဆက်ရွာနေပြီးတော့ဇနပုတ်ကိုဆုတ်ဇနပုတ်ကနေပြီးတော့ကြေးကြေးရောမြို့နဲ့အုပ်ချုပ်မှုနဲ့ရဲစခန်းမှာကော်တခါဆုတ်ဆုတ်ခဲ့အာဒီကနေ့မခဏနဲ့ခါတိုင်ရင်ကုန်းကြီးခါဆုတ်ပြီးတော့ဆုတ်ခဲ့လူနေဟိုကနေပေါ့ဆယ်ယောက်ရှိတယ်ငါးယောက်သေးတာဒီကငါးယောက်ဒီကငါးပြန်ဆုတ်ဆယ်ယောက်ဆယ်ယောက်ကတခါ6ယောက်သေးတာ4ယောက်ဒီရောခိုးလျောက်နဲ့ပြန်ဆုတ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 ်ဆိုတော့နောက်ဆုံးကုန်းမှာတို့ခံနေမယ်လူနာပေမဲ့ပေါတူးမနာဘူးဆိုတာကိုတို့မစင်းစားဘူးနဲ့တူပါတယ်အဲ့တော့မနာတဲ့ပေါတူးတွေကညီချင်းလဲတူပေးလို့ရတယ်လက်မျိုးလဲခုတ်လို့ရတယ်ဆိုတာ
ဖက်စစ်အာဏာရှင်ကျန်းဖက်လက်ပါစီဖြစ်နောက်ဆုံးထွက်သက်ထိမိုက်သွားနိုင်တဲ့လူတွေကိုစဉ်းစားစီခြင်းနဲ့ဒါပေမဲ့လည်းဒီနေ့ကပဲကျွန်တော်လိုက်တင်ပြတဲ့ဗီဒီယိုဖိုင်အချို့ပေါ့ဒါပေမဲ့ကျွန်တော်အင်တာဗျူးခဲ့တာအများကြီးပါကျွန်တော်နဲ့စကားပြောခဲ့တာအများကြီးပါနော်ထပ်ပြီးတော့လည်းတင်ပြစရာရှိပါတယ်ဗက်ပြောင်းလာတဲ့စစ်တီရာရှိတယ်ဒါသူတို့ကြတော့လေအမှန်ကိုမြင်တယ်အမြင်မှန်ဖို့သိပြီဆိုတော့လည်းနားလေတယ်ဒါကြောင့်ဘာဖြစ်လဲအသက်ရှင်ချမ်းသာပျော်ရွှင်ခွင့်ရနေတယ်တက်လက်ရှိနေအေးအေးဆေးဆေးစည်းလေးကြီးကျန်းမာမှချမ်းချမ်းသာသာနဲ့ပျော်ရွှင်စွာနေထိုင်ခွင့်တို့ရနေတယ်ဘာကြောင့်လဲသူတို့ဒီပြည်သူကိုတစ္ဆာဆောင်တည်ရမယ်ဆိုတဲ့သူတို့ဆိုနေတဲ့တစ္ဆာကိုနားလေတဲ့အတွက်ကြောင့်မင်းတို့လည်းပြည်သူကိုတစ္ဆာဆောင်နေမဟုတ်ဘူးသူကိုကြိုးစည်းပွားတစ်ခုတည်းအတွက်လုပ်နေတာဖြစ်တယ်ဒါကြောင့်မလို့ငါတို့ဒီဆိုနေတဲ့တစ္ဆာတိုင်းပြည်သူကိုတစ္ဆာဆောင်တည်ဖို့ပြည်သူကိုတကယ်ကာကွယ်စောင့်ရှောက်ရန်အတွက်တော်လန်တိုက်ခိုက်နေတော့တော်လန်တပ်ဖွဲ့များနဲ့ကူပြောင်ပူပေါင်းခြင်းနီလန်တစ်ခုသာလေစစ်သားကောင်းတယောက်ရဲ့လိုရဖြစ်တယ်လို့သူတို့ယုံကြည်ပြီးတော့ကူပြောင်ပူပေါင်းတောက်ပါတဲ့မျိုးလုံးနေနဲ့ပြည်သူရဲ့အပြုံးတွေကိုကြည်ရင်ဂုံယူခြင်းများစွာနဲ့စစ်သားတယောက်ဖြစ်သူတို့ထမ်းဆောင်ကြတယ်ဒါကြောင့်မဖက်စစ်လက်ပါစီရဲ့မိုက်မဲတဲ့တတဝါတချို့ကတော့အခုချိန်ထိလက်တူလာလာခံကြိုက်မယ်အမိတမောင်းမောင်းအဆွဲတဖွေးဖွေးဖြစ်နေစေပါပဲဒါပေမဲ့နောက်ဆုံးတော့သူတို့တွေဟာအတုံးအယုံသွေးလူးလူးနဲ့ခွေးသိကောင်ပုတ်တီခွေးသိကောင်တွေစုပြုံသူတို့ဘဝကိုနောက်ဆုံးအနေနဲ့ညှုံးချုပ်ကြတာပါပဲအဲ့တော့ဖက်စစ်အာဏာရှင်မရောက်နိုင်လည်းပဲအခုဘလောက်ဒီဖျော်ဖျက်ဖြစ်နေလဲအာဟိုတိုင်းမှုဖြုတ်ဒီတိုင်းမှုတက်ဒီကောင်တင်ဟောင်ဖြုတ်အဲ့လိုဖျော်ဖျက်လှုပ်လေလေခင်ဗျားတို့ရဲ့ညှုံးချုပ်ဖို့မြန်လေလေဆိုတာကိုတွေးတက်အောင်ကြိုးစားပါအဲ့မတွေးတက်ဘူးဆိုရင်တော့ခင်ဗျားတို့ရဲ့အယိုးကိုမိသားစုတော်မြင်ခွင့်မရတဲ့ဘဝနဲ့ညှုံးချုပ်ရမယ်ဆိုတော့စဉ်းစားပါဟုတ်ကဲ့အဲ့တော့တော်လန်မနခင်မှာတောင်တန်းတနီယာကအေးမြခက်ခက်တုံနဲ့အေးမြတဲ့ဂျားကနေတနေငလုံးမြန်မကြအေးချမ်းတာယာပျော်ရွှင်နိုင်ပါစေလွတ်လပ်တဲ့ဘဝတွေကိုတိုင်းသူတိုင်းသားအားလုံးမြန်မကြရရှိနိုင်ပါစေလက်ရှိဥဆောင်နေတဲ့စီးရေးနိုင်ငံရေးခေါင်းဆောင်များအားလုံးလည်းအမျိုးမြင်ကြီးမားစွာနဲ့ဖက်ဒရယ်ဒီမိုကရေစီပြည်ထောင်စုနိုင်ငံတော်တည်ကြီးကိုရာထားတဲ့ဂျားကာလာအတွင်ကူပြောင်းရင်းအခြေကိုကြိုတွက်ပြီးခုချိန်ကနေကစုဖွဲ့ပြင်ဆင်ချိတ်ဆက်လွတ်တာတွေအားလုံးကိုစုစည်းဆောင်ရွက်နိုင်ပါစေမနေ့ညကလည်းကျွန်တော်တိုင်းသားခေါင်းဆောင်တယောက်နဲ့စီးရေးခေါင်းဆောင်တယောက်နဲ့နွေးနွေးထွေးထွေးလေးလေးစားစားဆွေးနွေးပြောစကားတွေအားရှိစရာကြားသိခဲ့ရပါတယ်ချင်းနေအကြောင်းမျိုးမျိုးအရဖြိုးသောတိုင်းသားလက်နက်ကိုင်အဖွဲ့အနည်းငယ်ဟာတော်လိုင်းရေးမှာထဲထဲဝင်ဝင်ပေါ်ပေါ်တင်တင်ပါဝင်ခြင်းမရှိကြပါမယ်သူတို့လက်ရှိဖြစ်တည်နေတဲ့ပထဝီနေထားရသူတို့ဖြတ်တန်းခဲ့တဲ့သူတို့ရဲ့မူဝါဒတွေရသူတို့ရဲ့ကြံသောမျိုးနွယ်စုအားလုံးနဲ့ဆက်ဆက်ဆောင်ရွက်နေရတဲ့လုပ်ငန်းအစိတ်ပိုင်းတွေရတချို့သောတော်လိုင်းရေးတပ်ဖွဲ့တွေဟာအကြောင်းမျိုးမျိုးကြောင့်ပေါ်ပေါ်တင်တင်လူလုံးမပြပါမယ်နော်သူတို့ရဲ့နှလုံးသားနဲ့သူတို့ရဲ့နောက်ကွယ်ကဆောင်ရွက်ချက်တွေကတော့ပြည်သူလူထုတနည်းနည်းတမိုင်းမိုင်ပေါ်လာတဲ့အချိန်မှာဂုံယူပွဲရဩသူတို့ဟာလည်းပဲဒီလိုမျိုးနူးညံ့တိမ်မွေးတဲ့တင်းတင်းကားပြူဟာတွေနဲ့နွေတော်လိုင်းရေးကိုကူညီခဲ့တာပါလားဆိုတဲ့တမိုင်းဆာမျက်နှာတွေပေါ်ထွက်လာကြမှာဖြစ်ပါတယ်။မြို့တော်ပြဖြစ်စီအားရှိစရာကတော့အားတချို့သောတော်လိုင်းတပ်ဖွဲ့တွေတချို့သောတိုင်းရင်းသားတပ်ဖွဲ့တွေဟာခုချိန်ထိဖက်စစ်အာဏာရှင်ကိုမတိုက်သေးပါလား။မတိုက်ကြပါလား။ဘာလဲ။အာဏာရှင်နဲ့ပေါင်းပြီးတော့ငါတလောက်လူမျိုးပေါင်းစားနေကြတာလားလို့အတွေးရှိကြတဲ့လူတွေကိုကျွန်တော်ပြောချင်ပါတယ်။ရှိတော့ရှိပါလိမ့်မယ်။တပ်ဖွဲ့တလီတော့ရှိကောင်းရှိပါလိမ့်မယ်။ဒါပေမဲ့ကျွန်တော်လိုက်လံတွေးဆွန်ဆွေးနွေးစကားပြောကြည့်ချက်အရတော့ခုချိန်ထိမတိုက်သေးဘဲနဲ့ဖက်စစ်အာဏာရှင်အနေနဲ့ဒီနေ့တဖုံဆက်ဆက်နေဆဲရှိတယ်ဆိုတဲ့တိုင်းသားတော်လိုင်းတပ်ဖွဲ့တွေဟာလည်းပဲမနာပြီးအာမွေဒါသွေးနေကြတာကိုတွေ့ရပါလေ။ဒီတော့ဒေတာနာတော့မင်းအောင်လိုင်ဟာအာဒီတိုင်းသားတော့ငါနဲ့ဘာစီညာစီဘာမူဝါဒဘာသဘောတူညက်ရှိတာလို့ငါဖက်တော်သားပဲလို့ तू ထင်ကောင်းထင်ပါလိမ့်မယ်။ तू ကယူနေတာကို။အာဒီတပ်ဖွဲ့ကတော့ငါ့အတွက်အမာခံပဲ तू ငါလုပ်ပိုင်ခွင့်တွေအများကြီးချပေးထားတယ်။ तू ကတော့ထင်ပါပဲ။အဲ့လုပ်ပိုင်ခွင့်တွေကလက်နက်စက်ရုံနဲ့ဖြစ်ပြုတ်လို့ပြီးတော့ချိန်မရွေးအာဏာရှင်ညီကုန်းချုပ်ဖို့ဘုန်းဆိုထားတောက်လာနိုင်တဲ့ရန်အိုကြီးဖြစ်နိုင်နေဆိုတာလေ तू မတွေးမနိုင်ဘူး။ဘာလို့ဆိုမင်းအောင်လိုင်ဟာယူနေတာကိုအခုတို့ကတော့ထင်ပါပဲတိုင်းမှုတယောက်ကိုဖြုတ်နောက်တိုင်းမှုတယောက်ကိုထပ်ခန့်လိုက်လို့ရှိရင် तू ကဆွမ်းဆောင်ထက်မြက်လာလိမ့်မယ်လို့ तू ထင်လိမ့်မယ်။အောက်ချိန်မှာတဖုံဖုံတယုံယုံတည်ဆုံနေတဲ့စစ်သားတွေဟာလုံးဝအန်ကျိတ်ပြီးတော့ငါတို့ဟာဘဝစိုးနဲ့ညီကုန်းချော့ရတော့မှဒီအာနာရှင်နေကြောက်ပဲဖြစ်တယ်။အချိန်မရွေးနော်။ငါကင်ထားတဲ့တနပြောင်းဟာရှင်းတဲ့စစ်မြက်များရှင်းမနာဝရုံတုံးကအချိန်နေမှာငါ့ကိုမတရားတဲ့အမိန့်တွေပေးနေတဲ့စစ်ဗိုလ်တွေအတွက်ကိုလည်းလှည့်ပြီးတုံးလို့ရနိုင်နေဆိုတဲ့အတွေးတွေတဖွာဖွာပေါ်ပေါက်နေတယ်။ရောက်လာတဲ့တိုင်းမှုအစ်ဆိုတာလဲဒီပုံတွေကဒီပဲစောက်သုံးကြတဲ့ကောင်မဟုတ်ဘူးလို့တွေးကြမှာပါ။တွေးနေကြတယ်ဒါကိုမင်းအောင်လိုင်သိလိမ့်မလားမထင်နဲ့မင်းအောင်လိုင်ကယူနေတာကိုအဲ့တော့ယူသွတ်နေတဲ့တတဝါရရိုင်းတယောက်လို့တကောင်လို့ထင်ရမဲမဲမြင်ရပြည်သူတိုင်းသားတယောက်လုံးမိရှုဖြက်စီတက်ဖြက်ရန်စားရန်ကရုတ်ကန်းနေတဲ့ဖက်စစ်အာဏာရှင်စနစ်တရက်အသက်ဆက်ရှင်ရင်တိုင်းပြည်တရက်ဆက်နာမယ်ဖက်စစ်မင်းအောင်လိုင်ရဲ့ဘက်သားတွေလည်းအသက်တွေညောင်များစွာဆက်လက်ဆုံးရှုံးမယ်အဲ့တော့တရက်ဆက်ရှင်ခွင့်ပေးတော်သူတိုင်းပြည်မြို့သားတစ္ဆာဖောက်ဖြစ်ပြီးတကယ်ဆက်ရှင်ခွင့်မရစေဘူးဆိုပြီးကြိုးပမ်းသူတိုင်းဒီပြည်သူတူရဲကောင်းများတာဖြစ်တယ်အဲ့တော့ပြည်သူတူရဲကောင်းများအားလုံးစုစည်းညီညွတ်စွာနဲ့ဖက်စစ်အာဏာရှင်စနစ်ကိုချုံတိုတိုတင်းဒီမှာလို့အသက်ဆွေးပြောရင်လည်းမဖို့လို့သူတို့ညီမန်းနေတဲ့နေရာကိုရက်တိုတိုနဲ့ရောက်အောင်တူတူပို့ကြပါစို့နိဗ္ဗာန်ဆိုတာတော့ယူသွနေတဲ့အာဏာယူတဲ့ကတော့နိဗ္ဗာန်ရောက်เสียအကြောင်းမရှိပါဘူးဟုတ်ကဲ့အားလုံးကျေးဇူးတင်ပါတယ်တောင်တန်းပြတင်နေရာကနှုတ်ဆက်ပါတယ်